မင်္ဂလာပါမိသားစုအကြောင်းနေပြီးတော့ကြိုးစိုးလိုက်ပါတယ်ကျွန်တော်ဒီနေ့ပါရမီလမ်းမနဲ့အရန်နှီးပြီးတော့ရန်ငင်းမြို့နေထဲမှာရှိတဲ့လုံရဲရောင်းနေတခုနဲ့မိတ်ဆက်ပေးကြပါတယ်အရန်မိုက်တဲ့ကျွန်တော်လိုက်ပါကြည့်ရှုဖို့ကျွန်တော်ဖိတ်ခေါ်ပါတယ်โอเคကျွန်တော်အိမ်နဲ့စာဝင်မယ်ဝင်ဝင်ချင်းလေးမှာ แกกูลับไปเลเวลคู่ซาตุยาละဖြစ်တယ်ဟွာရန်မိုက်တယ်လေဗင်တော့ကကျွန်တော်ဒီဘက်မှာပေါ်တက်လီကားလေးရှိတယ်ကျွန်တော်ပြီးပေါ်တက်ပါမယ်အခုခဏလေးကျွန်တော်တို့အခုအထဲကိုခဏဝင်ကြည့်ပါမယ်ဒီဝင်ဝင်ချင်းညာဘက်ချမ်းလေးမှာကာဂရိတ်ကိုတွေ့ရတယ်ကာဂိုရောင်လေးကိုတွေ့တယ်ကာဂိုရောင်ရဲ့ဘယ်ဘက်ချမ်းမှာခေါင်းပေါင်းတိုင်းလိုက်เนาะဒါဟိုပေါ်ပေါ်ပေါ်တက်တဲ့ကူတွေ့ရတယ်โอเคဒ
ာပြီးဖြစ်တယ်။ဝေါးအရမ်းမိုက်တယ်။တကယ် modernize kitchen room ပုံစံပြင်ဆင်ထားတော့တွေ့ရတယ်။ Okay ကျွန်တော် kitchen ကထွက်လိုက်ပြီးတော့ကျွန်တော်အပေါ်တက်မယ်။ဝါလေကားလည်းအရင်အပြေးရလေကားလေးတစ်ခုတွေ့ရတယ်။ Okay အပေါ်တက်မှာအာပထမဓာတ်ပေါ့နော်ပထမဓာတ်မှာကျွန်တော်ဘယ်ဘက်ခန်းမှာဘယ်ဘက်ခန်းရဲ့ master gun တစ်ခန်းကိုကျွန်တော်စဝင်လိုက်မယ်။ဒါက master gun ဖြစ်တဲ့ဒီဒီတိုင်းလုံးမှာအားလုံးပေါင်း master လေးခန်းစင်ငယ်တစ်ခန်းပါတယ်ဆိုတော့တွေ့ရတယ်။ထူကြတာကသူ့မှာ living room တစ်ခုပါတယ်။အာအခြေဝန်းက B40 B60 ပုံမှာစီဆောက်ထားတာဖြစ်တဲ့အခုဒီဘက်ခြမ်းကဒုတိယ living room ဖြစ်တဲ့အောက်ထပ်မှာ first living room ဒါ second living room ဖြစ်တဲ့တော့ကိုတွေ့ရတယ်။ Okay ဒါကရော second master bedroom ဖြစ်တယ်။ဒီကောင်လည်း masterဘယ်လိုမဲသို့တော်လည်းပဲနည်းနည်းပူကြည့်တယ်သူကတော့ဝရဏပါတယ်ဝရဏတစ်ခုတွေ့ရတယ်ဝါအရမ်းမိုက်တယ်ဆိုတော့ကိုတွေ့ရတယ် Okay ပထမတော့ပါပဲ master နှခန်း living room တစ်ခုတွေ့ရတယ်ဆိုတော့တွေ့ရတယ် Okay ကျွန်တော်ပေါ်ချက်ချက်ကြည့်လိုက်အောင်ဒါအပေါ်ဆုံးနဲ့ဖြစ်တဲ့အပေါ်ဆုံးနဲ့မှဒါ master အခန်းကြီးဆုံးနှခန်းဖြစ်တဲ့အာရမ်းမိုက်တယ်သူလည်းဝရဏအကြီးတစ်ခုပါတယ်ဆိုတော့တွေ့ရတယ်ဝါအရန်အရန်မိုက်တယ်ဒါမာစတာဂန်ဖြစ်တယ်တော်တော်မိုက်တယ်ဆိုတော့တွေ့ရတယ် Okay ဒါတော့ not master ခန်းဖြစ်တယ်အပေါ်ဆုံးတော့မှရှိတဲ့ master ခန်းဖြစ်ပါတယ်ဆိုတော့အာမြင်းကြီးမအာမြင်းကြီးမအခန်းတစ်ခန်းပါတယ်အပေါ်တက်မှာ master နှခန်းပါမယ်အပေါ်ဆုံးတက်မှာ master နှခန်းပါတယ်ဆိုတော့တွေ့ရတယ် Okay ကျွန်တော်ချက်အောက်ပြန်ဆင်းလိုက်အောင်အခုအောက်စင်းကြီးလေးမှာအပေါ်တော့အောက်စင်းကြီးလေးမှာ second living room တဲတွေ့ရတယ်ဒီဘက်မှာ master တခန်းပါတယ်ဆိုတော့ကျွန်တော်ပြောပြီးသွားပြီ okay okay အိမ်လေးကိုကြည့်ပြီးဆိုတော့ကျွန်တော်ဇင်းလုံးလေးပြောပါမယ်ဇင်းလုံးလေးပြောခင်မှာဒီအိမ်လေးကရန်ကင်းမြို့နယ်ပါရီလက်မနဲ့နှီးစုံနေရာမှာတရှိဆိုတော့ကိုတွေ့ရတယ်ပေးလေးတဲ့ပျောက်တဲ့ဟာသုံးတက်တီဆောင်တာဖြစ်တယ်ဇင်းလုံးက3,000ဖြစ်ပါတယ်ဒီနေ့ video လေးပါကြည့်ရပြီးရောက်စီတဲ့ပုံမှာကျမကျေပွန်ရှင်နေတဲ့ချင်းတက်ရောက်ပါစေ